chân rồi đó. Biết là ông trùm này. Ông trùm tỏa thì là cái điểm bảo phòng đó. Ok, ta mi lì thì sẽ qua mưu nát hồi mấy nó. Cảm. Ok, cô bay. Ok, có mà. Bên ta mi sạch. À, ok, mưu.
ခါလေးကပြားကြီးလောင်းသားတယ်လို့ပဲအဲ့မီဟဲ့နောက်တစ်မျိုးအောင်ပဲလေကဲခလေးလိုမထင်ပါဘူးဗျာလာမင်းနဲ့မှာဖိုက်စားမင်းသမီးရပါပြီတကယ်ကိုအကကောင်းပါလေကျွန်တော်သူ့ပရိသတ်ကိုထင်းခေါ်တာကွာလေးစီပြီးမျက်လုံးလေးမှိတ်ကပါတဲ့အကဒီပါလေနောက်ဆုံးမျက်လုံးမှာမျက်နှာလေးကမတန်ချိုပါလေမျက်နှာလေးပြုံးထတာဗာနဲ့သူအဖွားကြီးကိုပေါက်စားနေကြတယ်သမီးလေးမျက်လုံးပွင့်ပြီလားရှောက်နော်အကောင်းဆုံးဆုရပါစေသမီးလေးတော်တော်အောင်ပါဩဦးတော့လူကြီးကနေနေတာသမီးလေးချီးမွမ်းနေတာအများကြီးပါပဲဒါမှမဟုတ်